ပင်လယ်ကမ်းစပ်တစ်ခုမှာမိသားစုတစုကသူတို့ရဲ့သမီးလေးနဲ့အတူတူပျော်ရွှင်စွာရေဆော့နေခဲ့ကြပါတယ်။သူတို့တွေအင်ကိုပြန်ကြားတဲ့အခါမှာတော့ဆာရာကသူ့ရဲ့ခင်မွန်းနဲ့အတူတူစကားရီပြောနေရင်နဲ့ကားအက်ဆီဒန့်တစ်ခုကြောင့်တန်ကြောင်းတွေနဲ့ထိုးမိပြီးတော့ခင်မွန်းရဲ့သမီးပါတခါတည်းတေဆုံးသွားခဲ့ရပါတယ်။ဆာရာကလည်းဒဏ်ရာပြင်းထန်ရခဲ့ပြီးတော့သူမရဲ့သမီးလေးအတန်ကြောင့်ပြန်နိုးလာတဲ့အခါမှာတော့သူမရဲ့အနောက်ကိုအဲ့ဒီအရေးမဲကြီးကလိုက်ပြီးတော့နှောက်ယှက်နေပါတယ်။ဆာရာရဲ့အချစ်ဆုံးတငယ်ချင်းဘက်ကသမီးရဲ့ခင်မွန်းဖြစ်သူတေဆုံးသွားတယ်လို့ပြောခဲ့ကဆာရာကိုနှစ်သိမ့်ပေးနေခဲ့ပါတယ်။တနေ့ကြာတဲ့ထိကိုမှငုံငငိုင်ဖြစ်နေတဲ့ဆာရာကိုသူမရဲ့တငယ်ချင်းတွေနဲ့အတူတူစိတ်ပြေလက်ပြောက်ဖြစ်ကိုမှလေးလာရိခရီးထွက်ဖို့ကိုခေါ်လာခဲ့ပါတယ်။ဂျူနိုဆန်ဘတ်ကားဆိုတဲ့မိန်းကလေးတငယ်ချင်းတွေကဆာရာအကြောင်းကိုဗတ်ပြောပြထားလို့တေးခဲ့ကြပြီးတော့ဆာရာကိုလည်းလှည့်လိုက်လဲကြိုဆိုကြပါတယ်။ဒီနေ့သူတို့ရဲ့ခီးမှာဟော်လီဆိုတဲ့မိန်းကလေးအသစ်ကလည်းပါဝင်မှဖြစ်ပြီးတော့တညတာလုံးသူတို့တွေကပျော်ရွှင်စွာစကားတွေပြောနေခဲ့ကြပါတယ်။ဟော်လီကလည်းဒီလိုမျိုးစွန့်စားမှုတွေကိုလိုက်စားသူဖြစ်တာကြောင့်မနေ့ဖြန်ခီးစဉ်မှာနိုင်ငံသားခီးသွားတွေစိတ်ဝင်စားကြတဲ့ဘူရန်လှိုင်ကိုတွားကြမယ်လို့အကြံပေးလိုက်ပါတယ်။ညရောက်တဲ့အခါမှာတော့ဆာရာဟာသူ့ရဲ့အိမ်မက်ဆိုးကြီးတစ်ခုကိုထပ်မတ်နေပြီးတော့သူမရဲ့မျက်နှာရှိကိုတန်ကြောင်းတွေရောက်လာတဲ့ဆိုတဲ့ဖြစ်ပျက်ကအခုတိုင်အောင်လို့သူ့ကိုနှောက်ယှက်နေပါတယ်။မနေ့စောစောမှာမိန်းကလေးတွေကခီးသွားဖို့အတွက်ကိုပြင်ဆင်နေကြပြီးတော့အန်နီရဲ့ဂျားရီမရအောင်လို့အရန်ကိုပျော်ရွှင်နေကြကမတော်ခင်မှာသူတို့တွေကပျော်ပျော်ရွှင်ရွှင်ပုံရိုက်နေခဲ့ကြပါသေးတယ်။ဒီလိုနဲ့တစ်ပွဲလုံးကလည်းတော်ရဲမှာရှိတဲ့ဘူရန်လှိုင်ကိုစီကိုဥတီခဲ့ကြပါတယ်။တော်ရဲကအင်လီတဲ့ကိုအစောဆုံးရောက်နေတဲ့ဂျိုနိုကလှိုင်ကိုကြားကိုတေချာလေးကိုစုံစမ်းထားပါတယ်။သူတို့တွေ့နေရတဲ့မြေကျောအကြီးတစ်လျှောက်ကနေပြီးတော့အပေါ်ကိုတက်ပြီးတာနဲ့ဘူရန်လှိုင်ကိုရောက်ပေမဲ့လို့ကားလန်လုံးဝကိုမှမရှိတာကြောင့်တစ်ပွဲလုံးကလည်းလိုအပ်တဲ့ပစ္စည်းတွေကိုတည်ယူခဲ့ကြပြီးတော့မြေအထက်ကိုမှဆန်တက်လာခဲ့ပါတယ်။လန်တလျှောက်မှာတော့သူတို့တွေကစောင့်ထုံးရမယ့်စီကံချက်တွေကိုပြောပြနေပြီးတော့လူသူမနည်းတဲ့တောထဲမှာတတဝအသေးတွေကိုလည်းသူတို့ကတွေ့ကြရပါတယ်။နောက်ဆုံးဘူရန်လှိုင်ကိုရောက်ပြီးတော့ကျိုးတွေကိုတေချာချီနှောင်ပြီးတဲ့နောက်မှာတော့ဂျွန်တို့ကလည်းရှေ့ဆောင်ဖြစ်ကုန်မှအရင်ဆင်းသွားခဲ့ပါတယ်။အားလုံးကလည်းတလဲစီကိုမှဆင်းလာခဲ့ပြီးတဲ့နောက်မှာတော့လှိုင်ကိုကြီးရဲ့အတွင်ဘက်ရဲ့အလှတရားကိုတေချာကိုမှခန်းစားနေကြပြီးတော့ဂျွန်တို့ကလည်းတွေးရင်းနဲ့ကုတ်ချစ်ထားတဲ့လက်သေးချီယာတစ်ခုကိုတွေ့လိုက်ပါတယ်။ဒါပေမဲ့လို့သူကဘသူ့ကိုမှမပြောဘဲနဲ့အထဲကိုလိုက်ပြီးတော့ပက်ကြည့်နေတော့မှပဲတင်းငယ်တဲ့ကူတစ်ခုကိုတွေ့သွားခဲ့ရပါတယ်။အဲဒါကြောင့်အားလုံးရဲ့သဘောတူညီချက်တစ်ခုနဲ့အတူအဲ့ဒီဂူပေါက်ထဲကိုဝင်ဖို့ဆုံးဖြတ်ခဲ့ပါတယ်။ဟော်လီကတော့ရှေ့ကနေပြီးတော့အန်နီရဲ့ရှိမရှိသွားကြည့်ပြီးတော့ဒီတစ်ခါမှလေအားလုံးရှော့ရှော့ရှူနဲ့ပဲအတွင်းထဲကိုအောင်မြင်စွာဝင်ရောက်နိုင်ခဲ့ကြပါတယ်။အတွင်းဘက်ကူထဲမှာရေတံခွန်တေးသေးလေးတွေနဲ့အတူအေဂျင့်တာရတာမဟုတ်လို့နေလက်စာကိုအဲ့ဒီမှာစားဖို့အတွက်ပြင်ဆင်ကြပါတယ်။ဂျနိုကလည်းဆာရာကိုဖြစ်ပျက်သမျှအတွက်ကိုမှစင်မကောင်းပါဘူးလို့ပြောပြီးတော့အဲ့ဒီတုန်းကသူမအားတာကြောင့်လာပြီးတော့အားပေးခွင့်မရခဲ့ပေမဲ့လို့အခုတော့သူတို့အားလုံးဒီကိုရောက်နေတဲ့အကြောင်းပြချက်ကဆာရာကြောင့်ပါပဲဆိုပြီးတော့ရှင်းပြပါတယ်။ဆာရာဟာလည်းသူ့အတွက်ကဝေစုကိုယူခဲ့ပြီးတော့အစာမစားကျင်တာကြောင့်ဘေးနားကိုပက်ပြီးတော့ကြီးတဲ့ခါမှာတော့နောက်ထပ်အံ့ဩစရာကောင်းတဲ့အပေါက်တစ်ခုကိုထပ်တွေ့ခဲ့ပါတယ်။အားလုံးကလည်းဒီကိုရောက်လာခဲ့ပြီးတော့ဒီပေါက်ထဲကိုဝင်ရင်တော့ငါတို့တွေပြန်ထွက်နိုင်လောက်ပါပြီလို့ပြောပြီးတော့ဝင်ဖို့ဆုံးဖြတ်ခဲ့ပါတယ်။ဆာရာကတော့သူဖတ်ထားတဲ့ဘူရန်လှိုင်ကိုအကြောင်းထဲမှာဒီလိုမျိုးအပေါက်တွေမပါဝင်တာမို့လို့ဂျူနိုကိုမသွားချင်ဘူးဆိုပြီးတော့တောင်းဆိုပေမဲ့လို့ဂျူနိုကတော့စာအုပ်တွေဆိုတာအမြဲတမ်းမမှန်နိုင်ပါဘူးဆိုပြီးတော့ပြောကဆက်သွားနေခဲ့ပါတယ်။သူတို့ဟာအပေါက်ထဲကိုတရရိပ်ဝင်တိုးလာခဲ့ကြပေမဲ့လို့နောက်ဆုံးမှဝင်လာခဲ့တဲ့ဆာရာကအပေါက်ဝမှာညှက်နေခဲ့ပါတယ်။တငယ်ချင်းဘက်ကဆာရာကိုအသက်ပုံမှန်ရှူပြီးတော့စစ်အေးထားဖို့ကိုအားပေးနေပေမဲ့လို့အကြောက်လွန်နေတဲ့ဆာရာကအသက်တောင်မှဝအောင်မရှူနိုင်တော့ပါဘူး။ဒါကြောင့်မလို့ဘက်ကအနောက်ကိုပြန်လှည့်ပြီးတော့တံမြတီးလိုမျိုးတဖြည်းဖြည်းဖိပြီးတော့တိုးရင်တော့ရမှပါလို့အကျက်ပေးလိုက်တဲ့ခါမှာတော့ဆာရာကလည်းညှက်နေရကနေလွတ်မြောက်သွားခဲ့ပေမဲ့လေအနောက်ကလှိုင်ကူကတဖြည်းဖြည်းနဲ့ပြိုကျနေတာကြောင့်နှစ်ယောက်စလုံးကတော့အသေးအတန်ကိုမှထွက်ပြေးကြရပါတယ်။ဂူပြိုကျလာတာကြောင့်သူတို့ရဲ့ပတ်ဝန်းကျင်တစ်ခုလုံးကလည်းဖုံမုတ်တွေနဲ့ကိုမှပိတ်သွားခဲ့ပြီးတော့အားလုံးကလည်းပြန်အေးသွားတဲ့ချိန်မှာပဲဘက်ကဒီဘိုရန်လှိုင်ကူတွေထဲမှာထွက်ပေါက်၃ခုရှိတယ်လို့ဂျူနိုကိုမေးလိုက်ပါတယ်။ဂျူနိုကလည်းဗမေးတာကိုပြန်မဖြေပဲနဲ့တကယ်တော့ငါကဒီလှိုင်ကူအကြောင်းကိုမသိဘူး။ဒါကဘိုရန်လှိုင်ကူလည်းမဟုတ်ဘူး။ဒါကဘယ်သူမှမဝင်ဘူးလို့နာမည်မပေးရသေးတဲ့လှိုင်ကူအစ်စ်ပါဆိုပြီးတော့အားလုံးရှေ့မှာဝန်ခံလိုက်ပါတယ်။ဂျူနိုရဲ့စကားကြောင့်လည်းအကုန်လုံးကထိတ်လန့်သွားခဲ့ပြီးတော့နောက်ကျောင်းပြန်ဖို့အတွက်ကလည်းလမ်းကပိတ်သွားပြီမို့လို့ရုပ်တဲတွေဖြစ်ကုန်ကြပါတော့တယ်။ဒါပေမဲ့လို့အဲ့ဒီအချိန်ကအားလုံးစိတ်ဝမ်းကွဲနေရမယ့်အချိန်မဟုတ်တာမို့လို့ထောက်ပေါက်တစ်ခုခုတော့ရှိနေရမှာပါလို့ပြောပြီးတော့အရှိကိုပဲခီးဆက်ခဲ့ကြပါတယ်။လမ်းဆုံးတဲ့အခါမှာတော့သူတို့ရဲ့မီးကြီးတောင်မှထိုးမပေါက်တဲ့အနက်ရှိတဲ့ကြောင်ကြီးတစ်ခုကိုတွေးလိုက်ရပြီးတော့ဒီလမ်းကိုဖျက်ဖို့အတွက်ကိုမှကျိုးရန်တစ်ခုလုပ်ဖို့ပါလိုအပ်လာပါတယ်။ဒါပေမဲ့လို့ယူလာတဲ့အချို့တအိတ်ကလည်းဆာရာညှက်နေတော့ကကြံ့နေခဲ့တာကြောင့်ရှိတဲ့ကျိုးနဲ့ပဲအရှိကိုဆက်ဖို့ဆုံးဖြတ်လိုက်ပြီးတော့ရှေ့ဆုံးကနေပဲဟော်လီကခက်ခက်ခဲခဲပဲကျိုးရန်တစ်ခုကိုဖန်တီးပေးပါတယ်။တယောက်ပြီးတယောက်ကတော့ဖြတ်တန်းလာပြီးတဲ့နောက်မှာတော့နောက်ထပ်လည်းကြောက်တွေရှိနိုင်သေးတာကြောင့်ဂျူနိုကတော့ဒီကျိုးတွေကိုမထားခဲ့ပဲနဲ့ပြန်ဖြုတ်ဖို့ကိုကြိုးစားပေမဲ့လို့သူ့ရဲ့အလေးချိန်ကိုထိမထားနိုင်တဲ့ကျိုးကပြက်ကျပြီးတော့ဂျူနိုကလည်းတောင်ဆောင်နဲ့ပြပြင်းထန်ထန်ကိုမှရိုက်မိသွားခဲ့ပါတယ်။ကံကောင်းစွာနဲ့ပဲအားလုံးကလည်းကျိုးကိုဆွဲထားခဲ့လို့အောက်ကိုပြုံးမကျပဲနဲ့အပေါ်ကိုပြန်တက်နိုင်တဲ့ဖြစ်ကိုမှသူတို့ပစ္စည်းမဟုတ်တဲ့တခြားသောလက်ကန်ကွင်းတစ်ခုကိုပါတွေ့တာမို့လို့သူတို့အတွက်ကတော့မျှော်လင့်ချက်ကပိုရှိလာကြပါတယ်။ဒါလိုနဲ့သူတို့ကလည်းခီးထက်ဆက်ခဲ့ကြရင်းနဲ့ပဲဥမင်တစ်ခုကိုအရောက်အမဲရောင်စီးနဲ့ချေထားခဲ့တဲ့ပုံတစ်ခုကိုသူတို့အားလုံးကတော့တွေ့လိုက်ရပါတယ်။ပုံရဲ့အထိပ္ပယ်ရကတော့ဒီကူကြီးထဲမှာအပေါင်းတစ်ခုရှိတာမို့လို့သူတို့တွေဟာအရှိကိုဆက်သွားနိုင်ရင်ထွက်လန်းကိုတွေ့မှာပဲဖြစ်ပါတယ်။
သူတို့ကဥမင်တစ်ခုကိုတွေးလိုက်ရပြီးတော့လာတိုက်ခိုက်တဲ့လေတို့ကြောင့်ထွက်လန်းကိုတွေ့ပြီးထင်သွားခဲ့တဲ့ဟော်လီကခွတ်တွတ်ကိုပြေးသွားခဲ့ပါတယ်အားလုံးကလည်းဖြည်းဖြည်းသွားဖို့ကိုတတိပေးနေခဲ့ပေမဲ့လို့စကားနားမထောင်တဲ့ဟော်လီကသွားနေရင်နဲ့ခြားတစ်ခုတည်းကိုချော့ချသွားခဲ့ပါတယ်ကျွန်တော်တို့ကလည်းဆွဲတင်ဖို့စူးစမ်းပေမဲ့လို့နောက်ဆုံးမှာဟော်လီကလည်းအောက်ကိုပြုတ်ကျကအယူကျိုးပြီးတော့ထိခိုက်သွားခဲ့ပါတယ်အားလုံးကလည်းဟော်လီကိုကယ်ဖို့အတွက်ကိုအောက်ကိုလိုက်ဆင်းရင်းနဲ့ဆရာဝန်လောင်းဆမ်ကလည်းရှေးဦးတူနာပြုတ်နေအတိုင်းကိုမှကူပေးကဟော်လီကိုတယောက်တစ်လက်စီတည့်ခဲ့ဖို့ဆုံးဖြတ်လိုက်ပါတယ်တရွေ့ရွေ့ရှေ့ကိုရှာရောက်လာရင်းနဲ့ပဲမိန်းကလေးတစုကလည်းတနေရာမှာထောင်ပေါင်းများစွာရှိတဲ့အယိုးတွေကိုတွေးခဲ့ရပြီးတော့အဲ့ဒီအထဲမှာလူပုံတရံအကောင့်တစ်ကောင်ရှိနေတာကိုဆာရာကတွေ့သွားခဲ့ပါတယ်အားလုံးကလည်းပါလာတဲ့ကင်မရာနဲ့အဲ့ဒီအကောင့်ကြီးကိုခြေရခံပြီးသွားခဲ့ပြီးတော့သူတို့တွေတတိမထားမိခင်မှာအမြဲဆုံးပြေးဖို့ကိုဆုံးဖြတ်ခဲ့ပေမဲ့လို့သူတို့ရဲ့အတန်နဲ့တူတူဘာမှမသိတဲ့အကောင့်ကြီးကဟော်လီကိုစပြီးတော့ကိုက်ဖြတ်လိုက်ပါတော့တယ်ဂျူနိုကလည်းဟော်လီကိုကယ်တင်ဖို့အတွက်ကိုမှတရဝါကြီးကိုပြန်ပြီးတော့တိုက်ခိုက်ပေမဲ့လို့ဟော်လီကတော့တေဆုံးသွားခဲ့ရပါတယ်ဂျူနိုဟာသူ့ရဲ့ဓာတ်နဲ့တရဝါကြီးကိုတက်ပြီးတဲ့အခါမှာတော့အနောက်ကနေဘက်ကရောက်လာတာကိုတခြားအကောင်ကြီးထင်ပြီးတော့ဂျူနိုကတော့ခုတ်လိုက်ပါတယ်တကယ်တော့သူတက်ပြီးလိုက်တာကဘတ်ဆိုတာကိုတီးသွားခဲ့တဲ့ဂျူနိုကလည်းအထိတ်ထိတ်အလန့်လန့်ဖြစ်နေပြီးတော့ဘယ်သူမှမသိခင်မှာဘက်ကိုတယောက်တည်းပစ်ထားခဲ့ပါတယ်အားလုံးကလည်းလူစုကွဲသွားကြပြီးတော့ဆန်နဲ့ရီဘကာကလည်းတရွေဖြစ်ကသူတို့နှစ်ယောက်စလုံးနဲ့ဘက်ထရီတွေကလည်းကုန်သွားတာကြောင့်ရှိတဲ့မီးကြီးနဲ့တာခီးဆက်ခဲ့ရပါတယ်ပြီးရင်လွှားရင်းနဲ့ပဲတွင်းရောက်ကိုကြာသွားခဲ့တဲ့ဆာရာကလည်းသူ့နိုးလာတဲ့ခါမှာတော့ကင်မရာနဲ့နိုင်မှုနဲ့တူတူတရဝါတွေကဟော်လီရဲ့အလောင်းကိုစားတောက်နေတာကိုတွေ့လိုက်ရပါတယ်။သူမကတော့ကြောက်ပြီးတော့អော်လိုက်တဲ့ခါမှာတော့တရဝါတကောင်ကသူမစီကိုလာခဲ့ပေမဲ့လို့ဘာမှကိုမလုပ်တာကြောင့်အဲ့ဒီအကောင်တွေဟာအတန်ကိုသာအာယုံခံနိုင်ပြီးတော့အမြင်အာယုံချုပ်ရင်းတာကိုတီးလိုက်ရပါတယ်။တစ်ဖက်ကဆန်တဲ့ရီဘကာကလည်းသူတို့ရဲ့ရှေ့ကလမ်းတွေအကုန်လုံးကိုတွားနေကြရင်နဲ့အဲ့ဒီထူးဆန်းတဲ့အကောင်ကြီးနဲ့ကိုမှထိတ်တိုက်တွေ့ပြန်ပါတယ်။သူတို့နှစ်ယောက်ကအတန်မထွက်အောင်လို့ငြိမ်ငြိမ်လေးနေနေကြတဲ့အချိန်မှာပဲအကောင်ကြီးရဲ့တငယ်အိမ်မရှိတဲ့မျက်စံကိုတွေ့ပြီးတော့ဒီကောင်ကြီးတွေကမျက်စိမမြင်နိုင်ဘူးဆိုတာကိုသိလိုက်ရပါတယ်။အကောင်ကြီးကလည်းတဖြည်းဖြည်းနဲ့အဝေးကိုထွက်သွားတဲ့အချိန်မှာဆမ်ရဲ့လက်ထဲကနိုင်ကလည်းအတန်ထွက်လာတာမို့လို့အကောင်ကြီးကလည်းပြန်လှည့်လာပါတယ်။ဆမ်ကတော့အမြန်ပဲနိုင်ကိုချွတ်ပြီးတော့လှုပ်ပစ်လိုက်တဲ့အချိန်မှာနိုင်တန်ကိုကြားလိုက်တဲ့ဂျွနိုကတော့ဆန်တို့ကိုအော်ပြီးတော့ခေါ်နေတာကြောင့်အကောင်တွေကလည်းဂျွနိုစီကိုပြန်ပြီးတော့တွားကြပါပြီ။တစ်ဖက်ကဆာရာကလည်းဟော်လီရဲ့ခန္ဓာကိုယ်ပေါ်မှာလိုအပ်တဲ့ပစ္စည်းတွေကိုတဲကတယောက်တည်းထွက်ပေါက်ကိုရှာဖို့အတွက်ကိုစူးစမ်းနေပြီးတော့ဆန်နဲ့ရီဘကာကလည်းထွက်ပေါက်ကိုရှာနေခဲ့ကြပါတယ်။ဆမ်တို့ရဲ့ရှေ့မှာတော့အကောင်ကြီးကလည်းရှောင်းတခင်တိုက်ခိုက်လိုက်တာကြောင့်သူတို့နှစ်ယောက်ကတော့လမ်းနေတော့မှပဲအနောက်ကနေဂျူနိုကတော့သူတို့ကိုဝင်ခဲ့ပြီးပါတယ်။ပြီးတော့ဘန်နဲ့ဟော်လီကလည်းတေဆုံးသွားပြီဖြစ်ကဒီလန်တစ်လျှောက်မှာလမ်းပြမြေပုံကိုတွေးခဲ့တယ်လို့ဂျူနိုကတော့ပြောလိုက်တဲ့အခါမှာတော့ဆမ်နဲ့ရီဘကာကလည်းထွက်လန်းကိုရောက်ဖို့အတွက်အမြန်သွားရအောင်လို့ပြောပေမဲ့လို့ဂျူနိုကတော့ဆာရာမပါလို့မသွားဘူးလို့ညင်ကဆာရာကိုပြန်ရှာမယ်လို့ပြောခဲ့ပါတယ်။တစ်ဖက်ကဆာရာကလည်းဘက်ရဲ့ခန္ဓာကိုယ်ကိုတွေးပြီးတော့ဘက်ကမတည်သေးဘဲနဲ့နာကျင်မှုကိုအန်တူးနေတာကိုသိလိုက်ရပါတယ်။ဘက်ကတော့သူ့ကိုဒီလိုမျိုးလှုပ်လိုက်တဲ့သူကဂျူနိုလို့ပြောပြီးတော့ဂျူနိုနဲ့ဝေးနေဖို့မှကဂျူနိုရဲ့ဆွဲကြိုးလေးကိုပေးလိုက်ခဲ့ပါတယ်။ပြီးတော့ဆာရာထွက်မသွားခင်မှာသူ့ရဲ့ဝေဒနာကိုဆက်ပြီးတော့တီးမခံနိုင်တော့တာကြောင့်ဆာရာကိုသူ့ကိုတက်ပေးဖို့ကိုတောင်းဆိုခဲ့ပါတယ်။ဆာရာကတော့ရင်နနာနဲ့ဘက်ကိုနှာဆုံးအကျင့်စကားပြောပြီးတော့တက်လိုက်ပြီးတဲ့နောက်မှာတော့သူတို့နားကိုအနှဲခံပြီးတော့ရောက်လာတဲ့အကောင်ကိုပါတခါတည်းတက်ပေးလိုက်ပါတယ်။အဲဒီနောက်မှာတော့ဒေါသထွက်နေတဲ့ဆာရာကလည်းတွေ့သမျှအကောင်တိုင်းကိုတက်ပေးနေခဲ့ပြီးတော့ဂျူနိုကိုတွေးဖို့ကိုမှလိုက်ရှာခဲ့ပါတော့တယ်။ကျွန်တော်တို့ကလည်းနောက်ကျောင်းပြန်လှည့်ပြီးတော့ဆာရာကိုရှာခဲ့ပေမဲ့လို့ဆမ်ကတော့ကြောက်ကြီးကိုကူတဲ့ဂျိုးရန်ပေါ်မှာအကောင်တွေရဲ့လက်ချက်နဲ့ကိုမှတေဆုံးသွားခဲ့ရပြီးတော့ရီဘကာကိုလည်းအကောင်တွေကလည်းဆွဲခေါ်သွားခဲ့ပါပြီကျွန်တော်ကတော့တယောက်တည်းရောက်ရပေါက်ရကိုရှောက်လာခဲ့ပြီးတော့ကြောက်ထဲကိုပြုတ်ကျကအပေါ်ကိုပြတ်တဲ့တုံးမှာဆာရာနဲ့ဆုံခဲ့ပါတယ်ဆာရာကတော့တေဆုံးသွားတဲ့သူတွေရဲ့အလောင်းကိုမြင်ခဲ့လားဆိုပြီးတော့မေးတဲ့ခါမှာတော့ကျွန်တော်ကတော့မြင်ခဲ့တယ်လို့ဝန်ခံတဲ့အခါမှာဘာဖြစ်လို့ဘက်ကိုတက်ခဲ့ရလဲဆိုပြီးတော့ဝမ်းနဲ့စွာမေးလိုက်ပါတယ်ကျွန်တော်ကတော့အစောကတည်းကဘက်ကိုတက်ချင်လို့တက်တာမဟုတ်ပဲနဲ့မတော်တဆဖြစ်သွားရကြောင်းကိုဝန်ခံလိုက်ပါတယ်နှစ်ယောက်သားကတော့တူတူထောက်ပေါက်ကိုထွက်လာခဲ့ကြပြီးတော့သူတို့ကိုဝိုင်းထားတဲ့အကောင်တွေကိုလည်းတူတူရင်ဆိုင်ခဲ့ကြပါတယ်တဖြည်းဖြည်းတိုးလာခဲ့တဲ့အကောင်ယူတွေကြောင့်လည်းသူတို့အပြင်းထန်တိုက်ခိုက်နေရတဲ့အချိန်မှာပဲဆာရာကဘက်ကိုတိုက်တဲ့ဂျူနိုကိုလက်စားပြန်ချီခဲ့လိုက်ပါတယ်။တေလာအောင်ထိကိုမှဆာရာကလည်းမလုပ်ခဲ့ပေမဲ့လို့ဂျူနိုရဲ့ခြေထောက်တွေကိုရေခဲခွဲဓာတ်နဲ့ကိုထိုးဆိုင်ပြီးတော့သူတယောက်ထဲကတော့ထောက်ပေါက်စီကိုတွားခဲ့ပါတယ်။ဂျူနိုကတော့သူ့ရဲ့နားကိုပက်လက်ရောက်လာတဲ့အကောင်တွေကိုခုခံပြီးတော့တေဆုံးသွားချိန်မှာတော့ဆာရာကတော့တယောက်ထဲလွတ်မြောက်ခါနီဆက်ဆက်ဖြစ်လာပါတယ်။ဆာရာကတော့လဲကျနေတဲ့သူ့ကိုယ်သူပြန်ပြီးတော့အာယူကအရှိကိုဆက်ပြီးတော့ရှောက်လာခဲ့တဲ့အခါမှာပဲထောက်ပေါက်ကိုရောက်ပြီးတော့ကားစီကိုအမြန်ပြေးလာခဲ့ပါတယ်။ကားကိုတွေ့ရတဲ့ဆာရာကလည်းအရန်ကိုမှပျော်သွားခဲ့ပြီးတော့ချက်ချင်းပဲအိမ်ကိုပြန်လာခဲ့လိုက်ပါတယ်။လန်တလျှောက်မှာတော့တေဆုံးသွားခဲ့ရတဲ့တငယ်ချင်းတွေအတွက်ဆာရာကဝမ်းနဲ့ပက်လက်ဖြစ်နေတဲ့အချိန်မှာပဲသူဘေးနားကနေဂျူနိုရဲ့ဝိညာဉ်ကရောက်ရှိလာခဲ့ပြီးတော့သူမကိုစူးစိုက်ပြီးတော့ကြည်နေခဲ့ပါတယ်။ဆာရာကလည်းလန့်သွားပြီးတော့အော်ဟစ်လိုက်တဲ့ခါမှာတော့တကယ်တော့ဖြစ်ပျက်သမျှကိစ္စတွေကသူမတယောက်တည်းအိမ်မက်မက်နေခဲ့တာပဲဖြစ်ပါတယ်။အခုအချိန်ထိဆာရာကဘယ်သူနဲ့မှမတွေ့ရသေးပဲနဲ့သူမကတော့အရင်နေရာလေးအတိုင်းမှာပဲရှိနေစေပဲဖြစ်ပါတယ်။
သူမရဲ့တေဆုံးသွားခဲ့တဲ့သမီးလေးကလည်းသူမရဲ့ဘေးနားမှာရှိနေပြီးတော့ဆာရာကလည်းလွတ်မြောက်ဖို့ကိုမကြိုးစားတော့ဘဲနဲ့သူမရဲ့သမီးလေးနဲ့ပဲနေမယ်လို့ဆုံးဖြတ်ခဲ့ပေမဲ့အမှန်တကယ်လက်တွေ့မှာတော့သူမတယောက်တည်းလှိုင်ကိုယ်ထဲမှာကြံရစ်သူဖြစ်နေခဲ့တာပဲဖြစ်ပါတယ်ဇလန်လေးကတော့ဒီမှာနေပဲပြီးဆုံးသွားတာဖြစ်လို့ကြိုင်းနေတက်တဲ့ဆိုရင်လည်းပဲ channel လေးကို like subscribe လေးတွေပြုလုပ်ပေးခဲ့ကြပါအောင်နော်အဆုံးထိကြည့်ရှုပေးကြလို့လည်းအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်စကားကောင်းတွေကိုတင်ဆက်ပေးမှာဖြစ်လို့ဆက်လက်ဆောင်မျှော်ကြည့်ရှုကြပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်စကားကောင်းတွေမှာပြန်လည်တွေ့ဆုံကြပါမယ်